အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့သဲထိတ်ရင်ဖူလျှို့ဝှက်စမ်းခြင်းအတန်ထွက်ဇလံကောင်းများကိုပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့ပရိသတ်များအတွက်တင်ဆက်ပေးမယ့်အတန်ထွက်ဇလံကတော့စာရေးဆရာကြီးများတန်တင်ဘာသာပြန်ရေးသားခဲ့တဲ့လေသူစာတန်းဆိုတဲ့စုံတော့ဝတ္ထုလေးပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်ပေါမမဖြန့်ပြီးခင်းထားတဲ့သတင်းစာမျက်နှာပုံကမိမိရဲ့တပ်ပုံကိုကြည့်ရင်စိတ်လို့ခေါ်တဲ့စီမွန်တမ်ပလာကအကြီးအကျယ်စိတ်တက်ကြသွားပါတယ်အဲ့ဒီတပ်ပုံကမကြသေးမီနှစ်များအတွင်းကတပ်ပုံဆရာအကျော်မော်ကြီးရိုက်ကူးခဲ့တဲ့တပ်ပုံဖြစ်ပါတယ်အဲ့ဒီအချိန်တုန်းကတပ်ပုံဆရာကြီးဟာစိတ်ကိုနာမည်ကြီးလူဆိုးကြီးဖြစ်မှာကိုကြိုပြီးသိမြင်နေကြရည်တော်မသိသူ့တပ်ပုံကိုရှုတောက်အမျိုးမျိုးကနေလှည့်၍ရိုက်ထားခဲ့ကြခြင်းဖြစ်ပါတယ်တပ်ပုံအောက်မှာပါရှိတဲ့သတင်းကရှေ့ဆာမျက်နှာနှစ်ကောလံမျှရှိပြီးတော့အတွင်းဘက်ကိုတောင်ညှို့လိုက်ပါသေးတယ်သတင်းအရတော့ရုပ်ဖြောင်းပြီးအရှောင်တင်းကောင်းနဲ့လူကြီးလူကောင်းတကိုးကြီးစိတ်ဟာနောက်ထပ်ရာဇဝတ်မှုတစ်ခုကိုရဲတင်းစွာကျူးလွန်ပြီးတဲ့နောက်အင်္ဂလိပ်တရားဥပဒေကိုရှောင်တင်းလျက်ရှိကြောင်းယခုဆိုရင်သူ့ရဲ့အမိဟာသတင်းစာများထဲမှာဆက်လုံးမဲကြီးများနဲ့ပါနေပြီဖြစ်ကြောင်းအလဲခေတုံးကပေါ်ပေါက်ခဲ့တဲ့လူစုကြီးများကဲ့သို့ပဲတရားဥပဒေကိုရဲတင်းစွာချိုးဖောက်လျက်ရှိကြောင်းသူ့ရဲ့တရင်ဟာပြင်းရည်ကြီးငွေဖွယ်တရင်နေကြစိတ်ဝင်စားစရာကောင်းလျက်ရှိကြောင်းဖြင့်ရေးသားပြီးသူ့ကိုခစ်သစ်ရော်ဘင်ဟူလို့အမည်ပေးထားကြပါတယ်သူ့ဇပွဲပြေးရှိဇပွဲတစ်လုံးမှာတော့ဇပင်လှလှနဲ့အင်္ဂလိပ်အမျိုးသမီးကလေးတစ်ယောက်ကဇပွဲတို့တစ်ယောက်ကိုလက်ဖက်ရည်ဖြုန်နှီးအကြောင်းပြင်သစ်စကားမတက်တတက်နဲ့ရှင်းပြလျက်ရှိပါတယ်ယခုရှိနေတဲ့ကဖေးရိုင်ရဲမှာအခြားဇပွဲတွေမှာတော့စားတော့သူအတီးတီးဟာညနေသတင်းစာကိုဖတ်သူဖတ်ညစာမစားမီအရက်ချုံမြည်သူမြည်စကားပြောသူပြောညင်းခုံသူကညင်းခုံပလက်ဖောင်းပေါ်မှာဥတဟူသွာလာနေသူများကိုငေးကြည့်သူကကြည်လျက်ရှိနေကြပါတယ်လက်ထဲမှာသတင်းစာများကိုပိုက်ထားတဲ့ခရမ်းရောင်အုပ်ထုပ်ဆောင်းထားတဲ့သတင်းစာရောင်းတဲ့လူငယ်လေးကအော်နေပါတယ်ကဲညနေထုတ်ပါဒီသတင်းစာတွေဆုံးနေတော့ညနေထုတ်တွေပြုမြန်နေချင်းဆိုင်အဆောက်အုံကနီယွန်ဆိုင်ဘုတ်ကြီးကလည်းလင်းလိုက်မှိန်လိုက်ဖြစ်လျက်ရှိပါတယ်ဒီလိုအခြေအနေမျိုးမှာမိမိရဲ့ရုပ်ပုံနဲ့တကွာမိမိရဲ့နောက်ဆုံးပြစ်မှုတွေကိုဖော်ပြထားတဲ့သတင်းစာများလူတိုင်းလက်ထဲမှာရောက်နေသည့်တိုင်အောင်အင်ဒရီမပြတ်နေနိုင်သူကတော့စိန့်တယောက်သာလင်ရှိပေလိမ့်မည်ဖြစ်ပါတယ်စီမွန်တမ်ပလာလို့ခေါ်တဲ့စိန့်ဟာဘယ်တော့အခါမှအင်ဒရီပြတ်တတ်သူတယောက်မဟုတ်ပေသတင်းစာကိုခောက်လိုက်ပြီးတဲ့နောက် secret တလေးကိုမင်းညှိပါတယ်သူ့ကိုကြည့်ရတာအင်ဒရီတစ်ချက်မှမပြတ်ပေသူများမကအတိတ်ကရာဇဝတ်မှုကြီးတွေကိုကျူးလွန်ခဲ့တဲ့လူစိုးကြီးတယောက်နဲ့လာလာမှမတူပဲထင်ရှားတဲ့နိုင်ငံရေးသမားတယောက်ရဲ့ဟန်ပန်မျိုးပေါက်လျက်ရှိပါတယ်။အမှန်အဖြစ်လဲသူ့အဖို့ကြောင်ကလေးတစ်ကြောင်နဲ့မှသွားပြီးပုံနေစရာအကြောင်းတော့ဘာမှမရှိပေ။တစ်ဖက်စပွဲမှာတော့အင်္ဂလိပ်အမျိုးသမီးကပြင်သစ်စကားနဲ့လက်ဖက်ရည်ဖြော်နေအကြောင်းကိုပြောရင်းစပွဲတို့နဲ့လုံးလေချလဲလိုက်လျက်ရှိနေပြီဖြစ်ပါတယ်။သူမရဲ့စကားကိုနားထောင်နေရတဲ့စပွဲတို့ရဲ့မျက်နှာကလည်းတုံ့မှုန်သည်ထက်တုံ့မှုန်၍လာခဲ့ပါပြီ။မိမပြူကအကူကြီးတောင်းတဲ့အနေနဲ့ပြာလေသောမျက်လုံးများဖြင့်စိတ်ကိုလှမ်းကြည့်လိုက်ပါတယ်။စိတ်ကလည်းသူမကိုပြန်ပြီးလှမ်းကြည့်ပါတယ်။ဒီနောက်စိတ်ကခင်ဗျားဆိုလိုချင်တာတွေကိုကျွန်တော်ရှင်းပြပေးလိုက်ရမလား။မိန်းကလေးကိုတို့တို့လှမ်းပေးပါတယ်။စိတ်ရဲ့အတန်ဟာလှီးနေစဉ်လှီးမှန်းမသိရတဲ့တမ်မဏိဓာတ်တစ်ချောင်းလိုထက်မြက်သလောက်နူးညံ့ပြီးချိုသားပါတယ်။ဇပွဲများကိုမျက်လုံးဝေးကြည့်နေတဲ့ဇပွဲတို့ရဲ့မျက်လုံးတွေဟာတန်လိုက်အိမ်မြောင်အနှချောင်းကြားကိုရောက်လာတဲ့တန်လိုက်တုံးလိုမျိုးစိတ်စီကိုအကြည့်ရောက်လာပါတယ်။ကဲဒီကညီမလေးပြောနေတာကလက်ဖက်ရည်ကြိုကန်ကြီးကြရင်အိုးမိကင်းမှုတိုက်ပေးရမယ်တဲ့ပြီးတော့လက်ဖက်ရည်ဦးရဲကိုလက်ဖက်ချောင်းနှစ်စွန်းထည့်ရမယ်တဲ့ဟုတ်ပြီလားပြီးရင်ရင်လွှဲထည့်ရမယ်တပတ်ပတ်စုနေတဲ့ရင်လွှဲကိုပြောတာနော်သူ့အတွက်လက်ဖက်ရည်ပေးရင်အဲ့လိုလုပ်ပေးပါလို့ပြောနေတာကဲကောင်းလေသွားလုပ်ချီတော့စိတ်ကပြောတာကိုစပွဲတို့ကမျက်နှာခက်မုံမုံနဲ့ခေါင်းညှိပြီးရောင်တိရောင်ကန်ပြင်ထွက်သွားပါတယ်သူစပွဲတို့ရဲ့အထင်မှာတော့နိုင်ငံခြားသားတွေဟာသူတို့ပြင်သစ်စကားကိုသူ့လောက်မကျွမ်းကျင်လို့ထင်နေပုံရပါတယ်ပြီးတော့သူ့ကိုဝင်ပြီးဩဇာပေးလို့လဲမချေမနှက်ဖြစ်သွားဟန်တူပါတယ်စပွဲတို့ကခန်းလန်းလန်းကိုရှောက်သွားပြီးတော့အခြားစပွဲတို့တယောက်နဲ့မျက်နှာချင်းဆိုင်ပြီးတဲ့အခါတော့ဒီအမေရိကန်ကောင်တွေတဲကြီးများတာပဲထို့သို့ဆိုပြီးတရွေးတစ်ချက်ထွေးလိုက်ပါတယ်အမှန်အားဖြင့်သူပြောလိုက်တဲ့စကားဟာတိုးလွန်းတာမဟုတ်ကြားနိုင်ပွဲရမရှိဒါပေမဲ့လည်းအလွန်နားပါတဲ့စိတ်ကတော့သူ့စကားကိုတဲကွဲစာကြားလိုက်ပါတယ်ပြီးတော့စိတ်ကပြုံးလိုက်ပါသေးတယ်အေးမြတဲ့ຫນွေဥရဲ့စီးစာဟာတဖြည်းဖြည်းလျှော့ကျနေပြီဖြစ်ပါတယ်။ပါရီရဲ့ညရှုခင်ဟာជីနုစီယာပျော်စရာဝ
ဝမ်းနေစရာတို့နဲ့အစပြုလို့နေပါပြီ။စိန်အဖို့ကတော့ကမ္ဘာမြို့တော်ကြီးတိုင်းဟာသူ့အတွက်ဥက္ကုံကလေးတစ်ခုသာဖြစ်ပါတယ်။သူ့အောင်နိုင်ရမယ့်လောကတစ်ခုသာဖြစ်ပါတယ်။အရာရာဟာဆွန်စားကန်းနဲ့ပြည့်နေပြီးတော့ယခုလိုစပွဲတို့နှစ်ယောက်ကိုနှက်လိုက်ရခြင်းဒုက္ခရောက်နေတဲ့မိန်းမပြိုကလေးတစ်ယောက်ကိုကူညီပေးလိုက်ရခြင်းအဆရှိသူတို့ဟာဘာအကြောင်းမှမဟုတ်သူ့အတွက်ကငပြောသည့်အခွန်အားစားသလောက်သာရှိပါတယ်။စိန်ကကျေးနဲ့ရောင်ရဲစွာနဲ့ secret ကိုဖွာလိုက်ပါတယ်။ခဏကြာတော့မိန်းကလေးရဲ့အနာကိုဒုတိယလက်ဖက်ရည်ကိုယောက်လာပြန်ပါတယ်။မိန်းမပြိုကလက်ဖက်ရည်ကိုပကံထဲကိုလောင်းထည့်ပြီးမြည်ကြည့်ပြီးတဲ့နောက်မှာစိတ်ပြက်လက်ပြက်ဟန်နဲ့မျက်နှာကိုရှုံလိုက်ပါတယ်။ကိုဆိုရင်တော့ဒီလောက်ညံ့တဲ့လက်ဖက်ရည်ကိုမတောက်တော့ဘူး။မာတီနီကိုပဲတောက်တော့မယ်။စိတ်ကထူမိမ့်မပြူကိုလှမ်းပြောပါတယ်။ပြောပြောဆိုဆိုနဲ့စိတ်ကမာတီနီတစ်ခွက်ကိုလှမ်းမှာပေးပါတယ်။မိမ့်မပြူကလည်းသူ့ကိုအားကြသည့်ဟန်နဲ့ကြည့်နေပါတယ်။ကျမလည်းရှင်းလုံပြင်းသစ်စကားတက်ချင်လိုက်တာရှင်။ကိုကတခြားကုံတရေရှိလူကြီးလူကောင်းတွေထက်ဒီလိုမကြာခဏရောက်လိရှိတာကိုအရက်အရန်တောက်ကြတဲ့အမှုပညာကျောင်းသားတွေကိုငှားတဲ့ဒူမာစလန်ကအိမ်တအိမ်မှာလည်းအိမ်ဆောင်လုပ်ခဲ့ဘူးလေ။ကိုတို့အားလုံးabsinthe အရချိုကိုတောက်ပြီးတော့ဂရီဘာအင်ဂျီတွေကိုဝတ်ကြရတယ်။ပြီးတဲ့နောက်တော့ကွာအဲ့ဒီတည်းကတော့ဘက်လောက်ကစုံတော့တွေဖြစ်နေတယ်ဆိုတာသိတာနဲ့ကိုလည်းအလုတ်ကထွက်လာတာပဲ။စိတ်ညစ်စကားဆုံးတော့မိန်းကလေးကရေလိုက်ပါတယ်။ဒါလို့ဆိုရင်ဖြစ်ရင်ရှင်ရပါတီမှာတော်တော်နှန့်ဆက်မှာပေါ့နော်။နှန့်ဆက်တယ်ဆိုပါတော့ဒီကညီမလေးသွားချင်တယ်ဆိုရင်ပါတီဟာလည်းညီမလေးရဲ့ပါတီပါပဲ။အင်ဂျီရဲ့ညကလပ်တွေလည်းရှိတယ်။မုတ်စိတ်နေနေနဲ့အမှုပညာတွေလည်းရှိတယ်။အပါချီလူရိုင်းနေလို့ဝစားထားတဲ့ရက်ွက်တွေလည်းရှိတယ်။စားတော့ပြကြတဲ့အခါတော့အမျိုးသမီးကကြက်ဥအသားညက်ကြော်ထားပုံကတော်တော်ကောင်းတာပဲနော်။ဒီဆိုင်မှာနီးကောင်းတစ်ခုရှိပုံရတယ်။ထို့သို့ပြောပါတယ်။ဒီတော့စိန်ကရှိတာပေါ့။ချန်နီးပြုတ်နီးကောင်းဆိုတာဟာလူဘဝမှာအမြင်ဆုံးသောလျှို့ဝှက်ချက်ကြီးတည်းရဲ့ပဲ။အဲ့ဒီလျှို့ဝှက်ချက်ကိုနှလုံးသားဖြူစင်တဲ့သူတွေအခက်အခဲတွေကိုတွေ့ကြုံပြီးတော့အကျက်တွဲတွေကိုတွေ့ကြုံဖြတ်တန်းခဲ့ကြရတဲ့သူတွေပဲသိကြတယ်။ဒီနောက်တော့စိတ်ထုတ်ပြီးတဲ့ secret ကိုအမျိုးသမီးကလှမ်းယူပြီးတော့မိနှိပါတယ်စားကောင်းတောက်ဖွဲ့တို့ကိုအတူတကွစားတောက်ပြီးတဲ့နောက်မှာဖြစ်ပေါ်လေးရှိတဲ့ကြည်နူးမှုရင်းနှီးမှုမျိုးကိုမျက်လုံးများကအချင်းချင်းပေါ်ပြလျက်ရှိနေပါတယ်ဧည့်သည်တော်ကြီးနဲ့တွေ့ရတာကျမသိပ်ပျော်တာပဲရှင်ကအဆဆအယယာကိုလည်းတီတီငင်ငင်ကြည့်တတ်တယ်ပြီးတော့ဆက်ဆက်ဆူဆူမေးခွန်းတွေကိုလည်းမမေးဘူးသူ့ဘဝမှာစိတ်ဟာအရာတော်တော်များများကိုအေးဆေးတည်ငြိမ်စွာလက်ခံခဲ့ပူပါတယ်ဒါပေမဲ့ယခုလိုမျိုးသူ့ကိုထုတ်ဖို့ချီးမွမ်းတာမျိုးကိုတော့သူတခါမှမကြားခဲ့ဘူးပဲဒီတော့စိတ်ငါပြန်ပြောပါတယ်ဆက်ဆက်ဆူဆူမေးခွန်းတွေကတော့စောသေးလို့မမေးတာပါနောက်တော့မေးမှာပေါ့အေးစေးတည်ငြိမ်ရှိတယ်ဆိုတာကလည်းသိတော့မဆမ်းပါဘူးကိုတို့လိုလူစိုးတခိုးဆိုတာတော်တော်တန်တန်ကိစ္စမျိုးနဲ့ပတ်သက်ပြီးသိမတုံ့လှုပ်တတ်ကြဘူးမဟုတ်လားအမျိုးသမီးက secret ဖွာရင်းနဲ့ secret ငွေတွေကိုမျက်နှာချက်စီကိုမှုတ်ထုတ်လိုက်ပါတယ်ကျမအဲ့တဲ့ကြီးနဲ့စကားလေးနည်းပြောစရာရှိတယ်။မိန်းကလေးဆိုတာစကားကလည်းခက်မမြမဟုတ်လား။ဒီနေ့ကျမတို့နှစ်ယောက်ဆုံတွေ့ရပုံကတော်တော်အိမ်မက်ဆန်နေနော်။ကျမတို့နှစ်ယောက်ဟာအရင်တော့ကလည်းတခါမှမတွေ့ဘူး။နောက်လဲတွေ့ချိန်မှတွေ့ရမှာ။ကျမတို့နှစ်ယောက်တွေ့ကြပုံကတကယ်ဇလန်းတို့လीနော်။နောက်ဆိုဒီဇလန်းကိုမှတ်မိချိန်မှတော့မှတ်မိကြမှာ။ဒါဖြင့်လဲအဲ့ဒီဇလန်းထဲမှာလူချမ်းတော့ပါမယ်မထင်ဘူး။ဟုတ်တယ်နော်။ပါတယ်ရှင်။အဲ့ဒီလူချမ်းကမူးမက်ကြီးတူပဲ။အဲ့ဒီမူးမက်ကြီးရဲ့နာမည်ကိုလည်းရှင်ကြားဘူးချင်းကြားဘူးမှာပေါ့သူ့နာမည်ကအမတ်ကြီးနော်ဝိတ်တဲ့နော်ဝိတ်ဆိုတဲ့အမည်ကိုစိတ်ငါကြားဘူးပါတယ်စိတ်ငါအထက်တန်းစားတွေကရုံမုန်းစရာကောင်းသူတွေအကြောင်းကိုအကုန်သိသူဖြစ်ပါတယ်လွန်ခဲ့တဲ့စစ်ပွဲကြီးအတွင်းကအမတ်ကြီးနော်ဝိတ်ဟာခေပြတ်တထေးကြီးတူဖြစ်လာခဲ့ပါတယ်နောက်ပိုင်းမှာတော့အမတ်ကြီးနော်ဝိတ်ကဖဏတ်ကျိုးများထုတ်လုပ်တဲ့လုပ်ငန်းနဲ့အခြားလုပ်ငန်းတွေကိုပါတိုးချဲ့လုပ်ကံပြီးလက်ဝါးကြီးအုပ်လုပ်ငန်းရှင်ကြီးတူဖြစ်လာပါတယ်မကြာမီကတော့အမတ်ကြီးနော်ဝိတ်ဟာသူ့ရဲ့လုပ်ငန်းကိစ္စများကိုတာသမီတွေလက်လွှဲပြောင်းပေးပြီးပါရီမြို့မှာရှိတဲ့ဆိုင်အင်ကြီးတစ်ဆောင်မှာအေးဆေးစွာနေထိုင်လျက်ရှိပါတယ်။သူ့အကြောင်းတော့ကိုကြားဘူးတယ်။တခြားလူတွေရဲ့ဂုတ်သွေးကိုစုပ်ယူတဲ့နေရာမှာတက်သည့်ထူပြနိုင်တဲ့အထိမ်းမဲ့ကြောက်တန်ကြီးတိုင်းဆိုပါတော့။အမျိုးသမီးကမာတီနီကိုပိုင်ကိုစုပ်ရင်းနဲ့စိတ်ပြောတာကိုသဘောကျသည့်နဲ့ကောင်းတစ်ချက်နှိမ့်ပြပါတယ်။အမျိုးသမီးဟာတစုံတရာကိုစဉ်းစားနေဟန်လဲတူပါတယ်။ပြီးမှသူ့ဘက်ကိုဆက်ခနဲလှည့်ပြီးတော့ဒီမှာဧည့်သည်ကြီးရဲ့အင်မတန်ကြီးကျယ်တဲ့ပျော်ဝဲရှင်ပွဲအခါသမယမှာမိန်းကလေးတစ်ယောက်ကဘယ်ကူများသွားလို့ကောင်းမယ်လို့ထင်လဲထို့သို့မေးပါတယ်။အော်ကိုသာဆိုရင်တော့အဲ့ဒီမိန်းကလေးကိုစိတ်မြတ်တစ်ဖက်ကန်းကစိတ်မရှည်ရက်ကွက်မှရှိတဲ့ပျော်ဝဲစားရုံတရုံဖိတ်ပါပဲ။အဲ့ဒီမှာအေးအေးချမ်းချမ်းလေးရှိတယ်။တိတ်လေတိတ်ဆိတ်တယ်။ကဘာပေါ်မှာအကောင်းဆုံးဆိုတဲ့ကြက်ဥအစာသွတ်ကြော်လေးရနိုင်တယ်။ပြီးတော့အဲ့ဒီကနေပြီးက
ားစီးပြီးတော့ကဘာပေါ်မှာအကောင်းဆုံးဆိုတဲ့ Crucially Delight Cafe ကိုသွားပြီးကော်ဖီတောင်းနိုင်သေးတယ်။ကော်ဖီတောင်းပြီးရင်တော့လေကိုကြိုက်တဲ့နေရာကိုကိုသွားကြရုံပေါ့။ဒါဖြစ်လေအဲ့ဒီနေရာတွေကိုကျွန်မသွားကျင်လိုက်တာရှင်။ဒီတော့စိတ်ငါရာတန်တစ်ချက်ကိုကြောက်ဖြူစပွဲပေါ်ဖြတ်ကနေထောင်ပြပြီးစပွဲတို့ကိုခေါင်းညှင်ခေါ်လိုက်ပါတယ်။စပွဲတို့ကတရေအိတ်ဖောင်ဖောင်ကြီးတွေကအကြွေတွေကိုထုတ်ပြီးတော့စိတ်ငါကိုပြန်အမ်းပါတယ်။ကဲသွားကြစို့။ဒီနောက်တော့သူတို့နှစ်ဦးသားလည်းအပြင်ကိုထွက်လာကြပါတယ်။တက္ကစီတစ်စီးရှော့ကနေကတ်လာတာမို့သူတို့နှစ်ယောက်လည်းတက္ကစီပေါ်တက်လိုက်ကြပါတယ်။အဲ့ဒါကြီးကျွန်မညာ12နာရီအထိအားတယ်နော်။အမျိုးသမီးကထိုးသူ့ပြောပါတယ်။ဒါဖြင့်မင်းက12နာရီတောင်ကနေထိုးတာနဲ့တပြိုင်နက်အိမ်ကိုပြန်သွားမယ်ပေါ့။စင်ဒရဲလာပုံမြင်နေရလို့ကို့အတွက်အမှတ်တရအနေနဲ့ဖန်ချီနင်းလေးတစ်ခုပဲခြံခဲ့မယ်။အဲ့လိုလား။အော်မဟုတ်ပါဘူး။အိမ်ကိုမပြန်သေးဘူးရှင်။ဒီနေ့ညမှာကျွန်မအိမ်တအိမ်ကိုဖောက်ထွင်းစရာရှိသေးတယ်။သိပြီလား။ဒီနောက်တန်ကြာစကားမပြောပြကြပဲပျော်ပွဲစားရုံကိုရောက်တဲ့အခါမှာနာမည်ကျော်အသားညှက်ချက်ဥကျော်ကိုစားကြရပါတယ်။မင်းကလေးကသူမရဲ့တသက်တာမှာဒီလောက်ကောင်းတဲ့အသားညှက်ချက်ဥကျော်ကိုမစားဘူးသေးပါလို့ဆိုပါတယ်။ချက်ဥကျော်ကတကယ်ကိုပပလက်လက်ကလေးနဲ့ပင့်ကူအိမ်ကိုရက်ထားသည်နဲ့နူးရွလို့နေပါတယ်။အတွင်းကအယောင်ကလည်းနီးပြပြရွှေရောင်တန်းပြီးတော့ချက်ဥမပြတပြခောက်ကျော်ထားခြင်းဖြစ်ပါတယ်။ဒီနောက်တော့အမျိုးသမီးကစကားစပြောပါတယ်။အမတ်ကြီးနော်ဝေကကျွန်မနဲ့ဦးလေးတော်တယ်ရှင်။ကျမနာမည်ကမော်လီပါစိတ်ငါထူစကားကြောင့်ကြောက်အံ့အံ့မဖြစ်တော့နော်ဝေအကြောင်းကိုခုနကသူပြောလိုက်တာတွေကယဉ်ကျေးခြင်းမရှိပေမဲ့လည်းအခုတော့မတတ်နိုင်တော့ပြီဒီနောက်စိတ်ငါမင်းကလေးကိုနှစ်သိမ့်နဲ့လေတံဖြင့်ဒီလိုဆိုရင်လည်းမင်းတို့ဘက်မှဒုရှိပါတယ်ကွယ်ထူတို့ပြောပါတယ်ဒီတော့မင်းကလေးကပြန်ပြောပါတယ်ကျမအဖေက Oxford Tech ကသူအင်ဂျင်နီယာဌာနမှာပါမုခပါကျမအဖေနာမည်ကတော့ရှင်ကြားဘူးခြင်းမှာကြားဘူးမယ်ကျမအဖေနဲ့ကျမဦးလေးဟာညီအကိုသာဆိုပေမဲ့စရိုက်နည်းနည်းမှမတူကြဘူး။ဦးလေးနော်ဝေကပတ်စံလောက်ကိုပဲကြည်တာလေ။ဖဖေကြတော့လေပတ်စံကိုနည်းနည်းလေးမှမမှတ်ဘူး။သူ့ဘာသာသူအေးအေးပဲနေတယ်။အလုတ်ခွင်ကထွက်လိုက်တာနဲ့ဖဖေကကလေးတယောက်လိုဖြစ်နေတယ်။သူတို့နှစ်ယောက်စလုံးကအောက်ခြေရစတက်လာကြပြီးတော့သူတို့လိုချင်တဲ့ရည်မှန်းချက်တွေကိုရသွားကြပါတယ်။ဦးလေးနော်ဝေကတထည်ကြီးဖြစ်သွားပြီးဖဖေကတော့စာကျူးစာရင်းနဲ့ Ruskin Scholarship ဆုရပြီး Oxford Tech ကတူကိုရောက်သွားတယ်။ခုတော့ပမုခကြီးဖြစ်နေပြီလေ။အဲသူတို့နှစ်ယောက်ကြားမှာပြဿနာဖြစ်လာတာကတော့ကျမရဲ့အမေပဲဦးလေးကအမေကိုကြိုက်တယ်ဒါပေမဲ့အမေကတော့ဖဖေကိုလက်ခံလိုက်တယ်စိတ်ငါအကောင်းညှိပါတယ်ဒီနောက်မင်းကလေးကဦးလေးနော်ဝေဟာဖဖေပေါ်မှာတိတ်ပြီးအခဲမကြေလာဘူးအမှန်ကတော့မမေကိုသူတကယ်မချစ်လို့ပါတကယ်မချစ်လို့ပတ်စံနဲ့ကြော်ကြားမှုနောက်ကိုလိုက်သွားတာပေါ့ဒါပေမဲ့သူ့ရဲ့ပတ်စံနဲ့ကြော်ကြားမှုတွေကမမေရဲ့အချစ်ကိုဝယ်ယူလို့မရဘူးလေသူ့ပါဇက်ကတော့ထုတ်မပြောပါဘူးဖဖေကအရင်တော့ကလိုပဲပုံမပြတ်ဆက်ဆံတယ်။ဒါပေမဲ့ဖဖေကတော့သူ့ကိုတတ်မဲ့လူတသမားဟိုတော်မှမေတ္တာရှိထားနိုင်တဲ့လူမျိုးဆိုတော့ဒါတွေကိုဘာမှအမှတ်မထားပါဘူး။ကျမဦးလေးနော်ဝေအရှင်နေကိုမြင်တော့ဖဖေကိုပြောပြတယ်။ဖဖေကကျမစကားကိုမယုံဘူး။မယုံတဲ့အပြင်ဦးလေးနော်ဝေရဲ့လုပ်ငန်းကိုကူညီလုပ်ကင်ပြီးလို့ဦးလေးကပို့ပြီးချမ်းသာတီထက်ချမ်းလာလာတယ်။ဖဖေကစက်ဘိန်းတို့ဘာတို့ကိုတီထွင်လာလို့လဲဝါသနာပါတယ်လေ။စစ်ဖြစ်တော့ကဖဖေကစက်ပစ္စည်းတစ်ခုကိုတီထွင်ပေးလိုက်တယ်။သူတီထွင်ပေးလိုက်တဲ့ပစ္စည်းကြောင့်ဦးလေးနော်ဝေရလိုက်တဲ့ပတ်စံนี่မနှဲမနှောပဲဒါပေမဲ့ဖဖေကိုပေါင်90ပဲပေးတယ်ဘလို့လဲကျမပြောတဲ့အဖြစ်အပျက်ကိုနားထောင်ရတာစုံတော့ဝတ္ထုဖက်နေရတယ်မတူဘူးလား음နည်းနည်းတော့တူလာပြီဒါပေမဲ့ကိုကလည်းအဲ့ဒီလိုစုံတော့ဝတ္ထုမျိုးဆိုရင်ကြိုက်တယ်ဒီလိုဆိုရင်တော့သိကောင်းတာပေါ့လွန်ခဲ့တဲ့တစ်နှစ်ခွဲလောက်တုန်းကဖဖေကဂီယာအမျိုးမျိုးထိုးလို့ရတဲ့မော်တော်ကားအင်ဂျင်တစ်ခုကိုတီထွင်နေတယ်ရှင်အဲ့ဒီကဘရိတ်ဖန်တာလေးမောင်းလို့ရတယ်အတက်တို့အစင်းတို့မှာလဲဆက်ကိုအချိန်မတက်ပဲဂီယာပြောင်းယုံနေမောင်းလို့ရတယ်ရှင်အချိန်ကိုမလျော့စေရဘူးထားပါတော့လေကျမပြောနေတာတွေကတိတ်ပြီးတော့အသေးစိတ်ကြနေမလားတော့မသိဘူးဒါရီကိုဖဖေကပြောနေကြဆိုတော့ကျမလည်းနားရည်ဝနေလို့ပြောမိတာပါကျမပြောချင်တာကဖဖေရဲ့တီထွင်မှုဟာစက်မှုပညာဘက်မှာအရင်တော့ကဘယ်သူမှမလုပ်ဘူးသေးတဲ့တီထွင်မှုလို့ပြောချင်တာပဲသူ့တီထွင်ချက်ကြောင့်တန်းချီပြီးချမ်းသာတဲ့သူကချမ်းသာသွားပြီဒါပေမဲ့ဖဖေကတော့ဘာအကျိုးကျေးဇူးမှခံစားရတာမရှိဘူးဖဖေကလည်းသူ့ရဲ့ engine set ကိုအကောင်းဆုံးဖြစ်အောင်လုပ်ချင်တယ်။အထူးသဖြင့်ရေးလေဆုံးအကောင်းဆုံးဖြစ်အောင်လုပ်ချင်တာပေါ့။အဲ့ဒါတခုပဲကြံတော့တဲ့အတွက်ဖဖေလည်းတတ်နိုင်သမျှစူးစမ်းနေတာပဲ။လွန်ခဲ့တဲ့3လလောက်တုန်းကတော့အဲ့ဒီကိစ္စအတွက်စမ်းသပ်မှုတွေကိုလုပ်လိုက်တာနဲ့ဖဖေရှိတဲ့ပတ်စံလေးတွေကကုန်သွားပြီ။ဒါနဲ့ဖဖေလည်းနော်ဝေးစီကိုသွားပြီးအကူအညီတောင်းနေလေ။အော်ဒါဖြင့်နော်ဝေးကသူ့ကိုအကူအညီပေးမှာပေါ့။ဟုတ်လားမော်လီ။မထင်ပါနဲ့ရှင်။လွယ်လွယ်နဲ့တော့ဘယ်အကူအညီမလဲ။ဖဖေကိုပေါင်တထောင်ချီးပါတယ်အာမခံပေါ့လေအဲတရားဥပဒေသဘောအရာဖြစ်အောင်ဆိုပြီးနည်းနည်းပပစာချုပ်ချုပ်ရတာလေးတွေတော့ရှိတာပေါ့ဒီလောက်ဆိုရင်ရှင်ရိတ်မိလိမ့်မယ်ထင်ပါတယ်ရိတ်မိမယ်ထင်တာပါပဲ
အမကန်ဆိုတာတခြားမဟုတ်ဘူးရှင်ဖေဖေရဲ့ဆက်ပုံစံချမ်းကိုဦးလီနော်ဝေကသူ့မိခင်တက်တာတွေမှာထည့်ထားလိုက်တယ်လေအကျိုးခံစားခွင့်တွေကိုလည်းဦးလီနော်ဝေကိုလွှဲပေးပါမယ်ဆိုတာလက်မှတ်ထိုးထားရတယ်အကျွေးပြန်ဆက်သည့်အထိဦးလီနော်ဝေကအကျိုးခံစားခွင့်ရှိနေတယ်ဆိုပါတော့ဒါတော့စာချုပ်ထဲမှာရေးမထားပါဘူးနှုတ်နဲ့အာမခံရတာပေါ့ဖေဖေကလည်းဥပဒေသဘောတွေဘာတွေကိုသိနားလေတာမဟုတ်တော့အဲ့ဒါတွေအားလုံးကိုလက်မှတ်ထိုးပေးလိုက်တယ်အဲ့ဒီတော့ကျမကလည်းအိမ်မှာမရှိဘူးကျမပြန်ရောက်လာတော့လက်မှတ်ကထိုးပြီးနေပြီကဲဒါဖြင့်ခုညမင်းဖောက်ထွင်မယ်ဆိုတာအဲ့ဒီအိမ်ဆိုပါတော့စိတ်ငတ်ဒီလိုမိတော့အမျိုးသမီးကသူ့ကိုလှမ်းကြည့်ပါတယ်ဒီမှာမိတ်ဆွေကြီးကျမတို့နှစ်ယောက်ဟန်ဆောင်တန်းမကစားနေကြပဲရှင်းရှင်းပဲပြောကြတာပေါ့ဒီလိုဟန်ဆောင်တန်းနေမကစားခြင်းလို့လေရှင်ကျမဒီအကြောင်းကိုဖွင့်ပြောနေတာပဲဟုတ်တယ်မဟုတ်လားဒီနေ့ညကျမဦးလီနော်ဝေးအိမ်ကိုဖောက်မယ်ကျမသူ့အိမ်ကိုဖောက်ထွင်ပြီးတော့တော့ချာမယ်ပြီးတော့မိကန်တစ်တာကိုဖွင့်မယ်ဖေဖေလက်မှတ်ထိုးထားတဲ့စာရွက်စာတမ်းတွေကိုပြန်ယူမယ်အခုဆိုရင်ဖေဖေကသူ့ရေးလဲဆုံးပြီးအောင်မလုပ်ရသေးဘူးလုပ်ပြီးတယ်ဆိုရင်လည်းသူ့အချွေကိုပြန်ဆက်နိုင်မှာမဟုတ်ဘူးဒါကိုဦးလီနော်ဝေးကသိတယ်အဲ့ဒီကားအင်ဂျင်ပုံစံကိုပြင်သစ်မော်တော်ကားကုမ္ပဏီတစ်ခုကိုရောင်းမို့ဦးလီနော်ဝေးကစကားတော်ကန့်လှမ်းထားပြီးကျမတို့အနေနဲ့သူ့ကိုတရားဥပဒေအရဘာမှမလုပ်နိုင်ပဲဒီတိုင်းလက်ပိုက်ကြည့်နေရတော့မှာပဲ။သူကလက်ရှိဖြစ်နေတာကိုရှင်။တရားဥပဒေသဘောနဲ့ကြည့်ရင်လက်ရှိရပဲနိုင်မှာပဲ။စာချုပ်နဲ့ပုံစံတွေဒါကျမတို့လက်ထဲရောက်ဖို့အရေးကြီးတယ်။ကျမတို့လက်ထဲကိုရောက်တယ်ဆိုရင်ဦးလေးနော်ဝေလည်းတရားရုံးတက်ပြီးတရားဆွဲရမှာမဟုတ်ဘူး။ဘာလို့ဆိုတော့သူချုပ်ထားတဲ့စာချုပ်စည်းကမ်းချက်တွေကတရားနည်းလမ်းမှမကြတာ။တရားရုံးကိုသူဘယ်တက်ရဲပါမလဲ။ဒီလိုပြောတော့ရှင်ကျမကိုယူနေတယ်လို့ထင်သွားလား။တိတ်တော့မထင်ပါဘူး။နည်းနည်းပပလောက်ပေါ့။အမျိုးသမီးကဝိုင်းကလပ်မှာလက်ကင်ပွားကလေးကိုလက်ဖျားကလေးဖြင့်လှည့်၍ကစားလိုက်ရင်းနဲ့ဟုတ်ရှင်လဲဟုတ်မှာပေါ့လေဒါထက်နာမည်ကျော်တခိုးကြီးစိတ်ဆိုတဲ့လူအကြောင်းရှင်ချမကြဘူးလားမသိဘူးဩခစ်တီရော်ဘင်ဟုလို့တော့ပြောကြတာပဲသူ့ကိုဟုတ်တယ်ဒီလိုကိစ္စမျိုးမှာသူဆိုရင်တော့တိတ်စိတ်ဝင်စားမှာပဲအလုတ်ကတရားဥပဒေနဲ့ဆန့်ကျင်ပေမဲ့တရားမျှတတဲ့အလုပ်မဟုတ်လားခုနေ तू နဲ့တွေးလိုက်ချင်တာရှင် तू နဲ့များတွေးရရင်ဘလောက်ကောင်းမလဲမသိဘူးသူသာဆိုရင်ကျမအချိန်တွေကိုသဘောပေါက်မှာပါကျမဒီလိုလောက်တာကိုလည်းအားပေးမှာပဲဒီကအဲ့တဲ့ကြီးကလည်းကျမပြောတဲ့စကားကိုစိတ်ရှိရှိနားထောင်နေဆိုတော့ကျမကိုကူညီတာနဲ့အတူတူပါပဲခင်ဗျာရှင်ကျမပြောချင်တာတွေပြောပြီးပြီရှင်ပြောချင်တာကိုလည်းပြောပါဦးပြီးရင်တော့ရှင်ပြောတဲ့ coffee ဆိုင်ကိုသွားပြီး coffee တောက်ကြတာပေါ့ပြီးရင်ကျမပြောတာတွေကိုမေးလိုက်ပါမင်းကလေးကဒီလိုပြောတော့စိတ်ငါပြုံးလိုက်ပါတယ်စိတ်ငါနောက်ဆုံးကြံတဲ့ဝိုင်ကိုငှဲ့လိုက်ပြီးဖန်ခွက်ကိုမြှောက်လိုက်ပါတယ်ဖန်ခွက်နှခမ်းပေါ်ကကြော်ပြီးမိမ့်မပြူကိုရဲတင်းစွာနဲ့ပဲခြေအဆုံကောင်းအဆုံတိမ့်ကြုံပြီးကြည့်နေပါတယ်ရဲတင်းတဲ့စိတ်နဲ့အကြည့်ဟာပမာမခန့်နဲ့ပုံစံပေါ်ပြီးတော့လှောင်ပြောင်တယော်တဲ့ဟန်တွေကလည်းသူ့နဲ့အထူးလိုက်ဖက်ပါတယ်ကိုကတော့မင်းပြောတာတွေကိုသိမမိချင်ဘူးမင်းပြောတဲ့တခိုးကြီးစိတ်ဆိုတာတခြားလူမဟုတ်ပါဘူးကိုပါပဲမင်းပြောတဲ့မိကန်တစ်တာဆိုတာကိုဖွင့်လို့မရအောင်လုပ်ထားတဲ့မိကန်တစ်တာမျိုးမဖြစ်နိုင်ပါဘူးကဲပြောနေကြတယ်မင်းဦးလီနော်ဝေးအိမ်ကိုသွားကြမယ်ဒီနောက်တော့အမျိုးသမီးကသူ့ရဲ့အစီအစဉ်နဲ့သူမရဲ့ကားကိုယူပြီးသူတို့နှစ်ယောက်ဦးလေးနော်ဝေးအိမ်ကိုထွက်လာကြပါတယ်။ဒီအိမ်မဲရှင်။အမျိုးသမီးကဒီကိစ္စရှိတာမို့ကားကိုတကူးတကစီစဉ်ထားပြီးပြီဖြစ်ပါတယ်။ယခုတော့စိတ်ငါမောင်းလာပြီးနော်ဝေးရဲ့ခြံဝန်းကြီးအရှိကိုရောက်လို့နေပါပြီ။အမတ်ကြီးနော်ဝေးရဲ့အိမ်ဟာနပိုလီယံခေတ်ပုံစံအတိုင်းစောက်ထားတဲ့ရှေးဆန်အိမ်ကြီးတစ်လုံးဖြစ်ပါတယ်။ခြံဝန်းကျယ်ကြီးထဲမှာရှိတဲ့တောင်ကုန်းထိပ်တစ်ခုပေါ်မှာစောက်ထားပြီးတော့ပေတရာလမ်းနဲ့လည်းအတော်လှမ်းဝေးပါတယ်။စင်ငါထိုင်ကုန်ပေါ်မှာထိုင်နေရကနေအင်ကြီးကိုလှမ်းကြည့်ပါတယ်ခိုင်ခန့်ပြီးတော့လေးတောင်ကျတဲ့အင်ကြီးအထက်ပိုင်းကိုမိကိုရောင်မှန်မှန်တုတ်ထားတာကိုမြင်နေရပါတယ်ကော်ဖီဆိုင်မှာတော့ငါအမျိုးသမီးဆွဲပြတဲ့ဦးလေးနော်ဝေးရဲ့အိမ်ပုံစံနဲ့ယခုအရှိရနေလှမ်းမြင်နေရတဲ့အိမ်အခြေအနေတွေကိုကြည့်ပြီးတဲ့နောက်မှာတော့စင်ဟာအိမ်ထောက်နိုင်အခန်းတိုင်းကိုကောင်းစွာမျက်စိထဲမှာပုံဖော်နိုင်ခဲ့ပြီဖြစ်ပါတယ်ထို့ညမှာလာရောင်ကျေရောင်တို့ကင်းမဲ့တဲ့ညတစ်ခုဖြစ်ပြီးမောင်တိကျတဲ့ညမျိုးတော့မဟုတ်ပေသူတို့နှစ်ယောက်အတွက်တော့အလုလုလို့အနေတော်ပဲဖြစ်ပါတယ်။စိတ်က secret mean ကြီးတဲ့အခါမှာတစုထိုးလုံးမဲ့ထင်ရှားပြတ်သားတဲ့မျက်နှာကအထင်းသားပေါ်နေပါတယ်။ဒီနောက်မင်းကလေးကစိတ်ကိုကြည့်ပြီးမေးပါတယ်။ကျမအတွက်ဘာလို့များဒီလိုလိုက်လုပ်ပြီးလဲဆိုတာကျမမစဉ်းစားတတ်အောင်ပဲ။ဒီတော့စိတ်ကပြန်ပြီးပြောပါတယ်။ဒါကတော့ကို့ဝါသနာမှုပါ။ကို့ကဒီလိုကစားနည်းမျိုးကိုကစားရတာပျော်တယ်လေ။ကို့စိတ်မှလည်း Norway လိုငှက်မျိုးကိုပြစ်ချင်နေတာနဲ့အတော်ပဲ။အခုကိစ္စမျိုးကတော့အင်မတန်ရှားပါတဲ့ကိစ္စမျိုးပဲဒီလိုဇလန်းမျိုးကိုဘယ်သူမှထင်ပြောနိုင်မှာမဟုတ်ဘူးဒီလိုမျိုးလုပ်ရလို့ကတော့မိုင်းမောင်းများစွာကပြေးလာဆိုလဲကိုကတော့ပြေးလာမှာပဲဒီလိုဆိုရင်ကျမအဖို့ရှင်နဲ့တွေ့တာကံကောင်းတာမို့နော်စိတ်ငါဘာမှပြန်မပြောပဲ secret ကိုအစုတ်ထဲရောက်အောင်အငွေရှိုက်လိုက်ပါတယ် secret မိကိုနဲ့အတူငွေပြန့်တဲ့တည့်ရွက်နဲ့များကိုပါရပါတယ်ဒီလိုကိစ္စမျိုးကကိုဝါသနာပါတဲ့ကိစ္စဆိုတော့လက်တွေ့ကြပါတယ်
ဒါနဲ့တကယ်လို့ဦးလေးနှောက်ဝိတ်နိုးနေရော။ဩချက်ချင်းနှင်းနှီးချက်ချက်ပြန်အိတ်သွားအောင်အိတ်မွေးချရမှာပေါ့။ဟုတ်ပါပြီ။တကယ်လို့ရှင့်ရောအစီကံကြီးကဝိုင်းဖန်ကြရင်ရော။ဖန်တဲ့သူတွေကို၃ယောက်တည်းစီကျိုးနဲ့တုတ်ပြီးကိုကအမှောင်လေးကနေထွက်ပြေးမှာပေါ့။ထားပါတော့လေ။တကယ်လို့အဲ့လိုထွက်ပြေးတာမိတယ်ဆိုရင်ရော။စိတ်ငါရေလိုက်ပါတယ်။ပြီးမှပြန်ပြောပါတယ်။ကိုကမိသွားတယ်ဆိုရင်ကဘာကြီးပြက်စီလူနီပါဖြစ်သွားပြီဆိုတာမင်းသဘောပေါက်လိုက်။ဒါတော့လည်းစိတ်မပူပါနဲ့လေ။တကယ်လို့ကို့ကိုမိတယ်ဆိုရင်အထက်ကစူးစူးညံ့ညံ့အတန်ဒီကိုတော့မင်းကြားရမှာပဲအဲ့လိုကြားပြီဆိုတာနဲ့ကားမောင်းပြီးလစ်ပြီးတော့ကိုဖမ်းမိခဲ့ရင်လည်းမင်းကိစ္စအတွက်လာတာလို့မပြောပါဘူးကို့ဘာသာကိုအိမ်ဖောက်တယ်လို့ပြောမယ်စိတ်ချပါဟုတ်ပြီလားဒီနောက်စိတ်ငါကားပေါ်ကဆင်းလိုက်ပါတယ်ခဏအကြာမှာပဲစိတ်ဟာအမှောင်ထဲမှာပျောက်ကွယ်သွားခဲ့ပါတယ်မြတ်တော်ရဲမှာကြောင်တကောင်ရဲ့ယုံကြည်စိတ်ချခြင်းမျိုးနဲ့စိတ်ငါပေါ်ပါလှင်မြန်စွာရှောက်လာပါတယ်အိမ်ကြီးကိုရောက်တဲ့အခါတော့အင်းရှိပတင်းပေါက်များကအလင်းရောင်ပြူထွက်နေတာကိုမတွေ့ရပေ။ဒါပေမဲ့သေချာစီအောင်ဆိုပြီးအင်းကြီးကိုတပတ်ပတ်ပြီးကြည့်ပါတယ်။စိတ်ငယ်မျက်လုံးတွေကအမောင်ထဲမှာကြာရှည်ကျင်သားရခဲ့ပြီဖြစ်တဲ့အလျောက်ခဏအကြာမှာပဲအံဝင်ခွင်ကျအမောင်နဲ့ဖြစ်သွားပါတယ်။စိတ်ငါခြေထောက်အောက်မှာမျက်ပင်ကလေးတစ်ပင်ကိုမှမလှုပ်စေရပဲ။တွက်လက်ပေါ်ပါစွာရှောက်လာပါတယ်။အောက်ထပ်မှာတော့ပတင်းပေါက်ရှည်ကြီးများမုတ်ဦးကြီးများတတ်ထားတဲ့နေရန်ကြီးဖြစ်ပြီးအခန်းများဟာဝတ်တစ်ချတကားများကလည်းအထူးကြီးတွေနဲ့ဖြစ်ပါတယ်လူတယောက်ဖွင့်ဖို့မပြောနဲ့လူအုပ်ကြီးနဲ့ချီပြီးတုံးကြီးနဲ့တိုက်ဖွင့်ရင်တော့တော်တော်နဲ့ပွင့်နိုင်ပြီမဟုတ်ပေဒါပေမဲ့လည်းအရှိတ်ဘက်မှာခန္ဓာကြီးတစ်ခုလိုအခိုင်မာဆောက်ထားတဲ့အိမ်ကြီးတွေဟာအနောက်ဘက်မှာတော့အခွင့်မရှိမဝင်ရဆိုတဲ့ဆိုင်းဘုတ်ကလေးမှအပတခြားဘာအကာအကွယ်မှမရှိတတ်တာကိုပေါက်ထွင်းဝိဇ္ဇာကြီးစိတ်ကပြည့်ရှိပြီးဖြစ်ပါတယ်ဒီနောက်တော့စိတ်ဟာခက်ဟာဟာဖြစ်နေတဲ့ပြင်းပေါက်ပေါင်ပေါ်ကိုအသာတက်ပြီးအောက်ကိုရှင်းချလိုက်ပါတယ်ဒီနောက်မိဖို့ကန်းလေးကိုဝင်လာပြီးတော့အိတ်ဆောင်လက်နှိမ့်တံမီကလေးတစ်လက်ရဲ့အကူအညီနဲ့ပင်မတအားပေးခလုတ်ကြီးကိုလိုက်ရှာပါတယ်။ရှာလို့တွေ့တော့အထဲကဖျူးစ်ကိုဖြတ်လိုက်ပါတယ်။တကယ်လို့အရေးကြောင့်ရှိရင်အိမ်မှာရှိတဲ့အဆောက်အအုံတွေဟာမြေအလင်းရောင်မရှိတာမို့အခက်ခဲတွေ့ကြရတော့မှာပဲဖြစ်ပါတယ်။စိတ်အဖို့ကတော့အမှောင်ကိုကျင်သားရပြီဖြစ်တဲ့အတိုင်းပူပင်စရာမရှိပေ။ဒီနောက်တော့အလေခမ်းမဆောင်ကြီးတိုင်လျှောက်လာပြီးဝတ်တစ်ချတကားကြီးများကိုမင်းတို့ဖြုတ်ပါတယ်။အချို့ကိုတန်ချိုးဖြည့်ပါတယ်။အချို့ကိုလည်းတော့ဖြင့်ဖွင့်လိုက်ပါတယ်။သူ့ရဲ့မျက်လုံးတွေကအရေးရှိရင်အသင့်ဖွင့်နိုင်အောင်အပေါက်များကိုလိုက်ကြည့်ပြီးတဲ့နောက်စာကြည့်ကန်းပရင်းပေါက်များအားလုံးကိုလည်းဖွင့်ထားလိုက်ပါတယ်ထိုကိစ္စတွေပြီးမှသူကမိခံတစ်တာကိုရှာပါတယ်အမျိုးသမီးကတော့မိခံတစ်တာရှိတဲ့နေရာကိုအတိအကျပြောလိုက်ပြီးဖြစ်ပေမဲ့မိခံတစ်တာဟာနိုင်ငံထဲမှာမြုပ်ရီထားတယ်လို့ဆိုပါတယ်မိခံတစ်တာရှိမှတော့စာအုပ်စင်လေးတစ်ခုကွယ်ထားပြီးခလုတ်ကိုနှိပ်လိုက်တာနဲ့စာအုပ်စင်ကလေးဟာတကားတစ်ချက်လိုဘေးသို့ရွှေ့သွားပါတယ်စိန်ကလက်နှိပ်တက်ပြီးနဲ့မိခံတစ်တာကို3စက္ကန့်လောက်အကဲခတ်ကြည့်တော့ခါတိုင်းမိခံတစ်တာများလို့စရိုးကလေးတစ်ချောင်းဒါမှမဟုတ်တန်ဘူးဖွဲ့နဲ့ပစ္စည်းကလေးကိုသုံးလိုက်ုံနဲ့ကိစ္စပြီးနိုင်တဲ့မိခံတစ်တာမျိုးတော့မဟုတ်ပေယခုမိခံတစ်တာကတော့ထိုပစ္စည်းများကိုသုံးလို့ဘလို့မှအဆင်မပြေနိုင်ပေစိန်ကအလေခမ်းမကြီးဘက်ကိုပြန်ထွက်လာပြီးတော့သွက်လက်ပေါ်ပါတဲ့ခြေလမ်းနေနဲ့ခြေပြန့်တဲ့လှေကားကြီးအတိုင်းအပေါ်ဓာတ်ကိုတက်လာပါတယ်သူ့မှာခါတိုင်းဆောင်နေကြပေါက်ထွင်းကိရိယာတွေထဲတဲ့အိတ်ကလေးတော့ပါမလာခဲ့ပေဒါပေမဲ့လေဒါကတော့ကိစ္စမရှိပါဘူးမိခံတစ်တာများဟာအများအားဖြင့်တော့တော့ရှိတဲ့မိခံတစ်တာများသာဖြစ်ကြပြီးအဲ့ဒီတော့တွေဟာလေပိုင်ရှင်နေထံမှာလုံခြုံစွာတင်ထားတတ်ကြောင်းကိုစိတ်ငါသိပါတယ်ဒါကြောင့်လေဖောက်ထွင်းသမားများအဖို့တော့မိခံတစ်တာဖွင့်ရန်ဆိုပြီး nitroglycerin နဲ့ oxy acetylene ဓာတ်တွေကိုမှုတ်ပြီးဖွင့်ရတဲ့ပိုက်ကလေးများယူဆောင်လာကြလေရှိပါတယ်ဒါပေမဲ့ယခုတော့စိတ်မှာထိုပစ္စည်းတွေပါမလာခဲ့ပြီအခန်းထဲကိုရောက်တဲ့အခါတော့အမတ်ကြီး Norway ဟာအချိုက်စွာအိပ်ပျော်လျက်ရှိတာကိုတွေ့ရပါတယ်အထူးသဖြင့်တော့လေချောင်းစီကမြည်နေတဲ့ဟောက်တန်ကိုစိတ်ငါသတိပြုမိပါတယ်နိုးလာတဲ့တိုင်အောင်လဲထူမြပေါ့ပါတွက်လက်တဲ့သူ့အိတ်ခန်းတကားကိုတွန်းဖွင့်လိုက်တာကိုနော်ဝေးသိနိုင်မှာမဟုတ်ပေပြီးလို့အန်ဆွဲတဲ့ရတော့ထုတ်ယူတာကိုလဲနော်ဝေးဘလို့မှသိနိုင်မှာမဟုတ်ပေဒါမျှမကနော်ဝေးရဲ့လက်ဘေးမှာချိတ်ဆွဲထားတဲ့တော်သေးတဲ့ကတော့တချောင်းကိုဖြုတ်မယ်ဆိုရင်တော့နော်ဝေးသိနိုင်မှာမဟုတ်လို့စိတ်ငါတွက်ပြီးသားဖြစ်ပါတယ်ဒီနောက်တော့စိတ်ဟာတစီတကောင်လိုလှစ်ခနဲ့အောက်ထပ်ကိုဆင်းလာခဲ့ပြန်ပါတယ်။တော်တွဲတဲ့ကတော့တချောင်းနဲ့ဖွင့်ကြည့်လိုက်တဲ့အခါတော့လေးလံတဲ့မိခင်တစ်တာကြီးဟာတံမဏိတကားကြီးကအသာလေးပွင့်သွားပြီးဒီလောက်လွယ်ကူတဲ့အတွက်သူ့ကိုယ်တိုင်ပင်အံ့အားတင်သွားရပါတယ်။စိတ်ကလက်နှိပ်တက်မီကိုခလုတ်ဖွင့်ထားပြီးတစ်တာတွင်တနေရာမှာထောင်လိုက်ပါတယ်။လက်နှိပ်တက်မီရအယောင်ကြောင့်မိခင်တစ်တာဟာကောင်းစွာမြင်နေရပါတယ်။စိတ်ကလက်အိတ်ဆွတ်ထားတဲ့လက်တွေနဲ့လှုပ်ရှားရှိသည်များကိုတွက်လက်စာလှုပ်ပါတယ်။သူလှုပ်နေတာကလူအပ်တာထက်တော့နည်းနည်းပူကြလို့နေပါတယ်ဒါကလည်းအကြောင်းရှိပါလိမ့်မယ်တချီမှာသူ့အထက်ခေါင်းစီကနေကြွီကနေမြေတံကိုကြားလိုက်ရတာမို့သူ့တကူလုံးဟာကြောက်ရွံ့ကြည့်လို့အေးဆက်ပြီးမတုံမလှုပ်ဖြစ်သွားပါတယ်ဒါပေမဲ့သူ့ကြောင့်အတန်မြည်ခြင်းမဟုတ်တဏှာကမြည်ခြင်းဖြစ်ပါတယ်ဒါကြောင့်စိတ်လဲအလုတ်ကိုဆက်ပြီးလှုပ်နေပါတယ်ရ
အင်ဂျင်ဆက်ပုံစံအကျမ်းများဟာဖူးစကက်ဆောင်ရွက်ပေါ်မှာရေးထားပြီးဖူးစကက်ဆောင်ရွက်များကိုတိတ်ဖြင့်ကတ်ထားပါတယ်။အညွှန်းနေရေးထားတဲ့ဆောင်ရွက်တွေကိုတော့ရှေ့လျားတဲ့စာအိတ်ကြီးတစ်ခုထဲမှာထည့်ထားပြီးစာအိတ်ပေါ်မှာပီဂရစ်ဆက်ဗက်ဆုံပြောင်းကီယာလို့ရေးသားထားပါတယ်။ထို့ဆောင်ရွက်များနဲ့အတူကြွေရောင်ဆက်ကူပေါ်မှာရိုက်ထားတဲ့စာချုပ်တစ်ခုကိုလည်းတွေ့ရပါတယ်။အဲ့ဒါအပြင်နာမည်ကျော်ပြင်သစ်မော်တော်ကားကုမ္ပဏီကဘေးစာတွေကိုလည်းတွေ့ရပါတယ်။စိတ်ကနောက်ထပ်10မိနစ်ခန့်အလုံးများလျက်ရှိနေပါသေးတယ်။သူ့ရဲ့ကိစ္စတွေထဲစိတ်ဝင်စားလျက်ရှိတာမို့တာမန်အချိန်နေမှာသူအလွယ်တကူကြားနိုင်တဲ့အတန်တက်တဲ့ကိုသူသတိမထားလိုက်မိတော့ပေ။သူကိစ္စအပြီးမှာသူပထမဆုံးကြားလိုက်ရတဲ့အတန်ကအပြင်ဘက်ဇင်းညံကဖော့ပြီးနင်းလိုက်လာတဲ့ခြေတံများနဲ့တီတိုးပြောတံများဖြစ်ပါတယ်။ဒါကြောင့်စိတ်ကခေါင်းကိုဆက်ခင်းမော့ပြီးနားဆွင့်လိုက်ပါတယ်။ဒီနောက်တော့သူ့မျက်လုံးတွေဟာခက်ဆော့ဆော့ကသူပြန်ပိတ်ခဲ့တဲ့မိခင်တစ်တာစီကိုအလိုလိုရောက်သွားပါတယ်။ဤတွင်သူခက်ဆော့ဆော့ကသတိမထားမိခဲ့တဲ့အရာတစ်ခုကိုတွေ့ရပြီးဖြစ်ပါတယ်။ထိုအရာကအခြားမဟုတ်ပဲကျမ်းမြင်ကနေတလက်မမရှိတရှိထိုးထွက်နေပြီးတော့မိခင်တစ်တာအောက်တံမှန်သလင်းအပေါက်ထဲကိုမြုပ်ဝင်နေတဲ့ပိုက်လုံးတစ်လုံးဖြစ်ပါတယ်။မိခင်တစ်တာကိုဖွင့်ရင်အချက်ပေးတယ်ဝါယာကျိုးထည့်ထားသောပိုက်လုံးဖြစ်ပါတယ်။အမျိုးသမီးကတော့အချက်ပေးခလုတ်များမရှိလို့သူ့ကိုပြောလိုက်ပြီးဖြစ်ပေမဲ့နော်ဝေဟာသူ့အချက်ကိုတော့ဘယ်သူမှမသိအောင်လျှို့ဝှက်ထားဟန်တူပါတယ်။ဒါကြောင့်အမျိုးသမီးကလည်းဒီအချက်ပေးစနစ်ကိုမသိခြင်းဖြစ်ပါလိမ့်မယ်။ယခုတော့စိတ်လည်းအလစ်အငိုက်ခံလိုက်ရပြီဖြစ်ပါတယ်။သို့ရှိစင်မှာမောင်ရည်ထဲကနေလက်နှိပ်တံမီးအောင်တေးသေးလေးတစ်ခုကပောက်ကွဲမှုတစ်ခုလိုမျိုးရုတ်တရက်ပေါ်ထွက်လာပါတယ်။စိတ်ကအမောင်ထဲမှာပရင်းပေါက်စီကိုလှမ်းခုံပြီးပရင်းပေါက်ကိုပိတ်လို့မင်းတို့ချလိုက်ပါတယ်။အခန်းအလေကောင်ကိုပြန်လာရင်းနဲ့မျက်နှာအောက်ပိုင်းကိုလက်ကင်ပေါ်အဖြစ်စီးလိုက်ပါတယ်။အမောင်ထဲမှာတက္ကမကြီးစီကိုလာခဲ့ပြီးတော့တက္ကလက်ကင်ဘူးကိုဖမ်းကင်ပြီးအသာလှည့်ပါတယ်။အောက်ကိုတဖြည်းဖြည်းလျှော်ပြီးဆန်းလိုက်တော့တော့ပေါက်ထဲမှာတော့ကိုမတွေ့ရပေ။စိတ်ရဲ့အုံနောက်တွေကလှင်မြန်စွာအလုလုလျက်ရှိနေပါတယ်။သူ့အုံနောက်ဟာအကျက်တဲကျုံလာရင်တော့ထက်မြက်လာတတ်ပါတယ်။စိတ်ငါတကားကိုရုတ်တရက်တွန်းဖွင့်လိုက်ပြီးအလေခမ်းမဆောင်လေးကိုလှမ်းဝင်လိုက်ပါတယ်။သူ့လက်ရဘက်အိမ်နောက်ဘေးကိုထွက်တဲ့လမ်းမှာအရမ်းမြင့်ကိုလုံးကိုပေါက်တုတ်ခိုင်တဲ့ဘန်နာဆိုးကြီးကရက်လျက်ရှိပါတယ်။လေကားရင်မှာတော့အင်ရှင်အမတ်ကြီးနော်ဝေကလက်တစ်ဖက်မှာဖျောင်းနိုင်ကိုကင်ထားပြီးတော့အခြားလက်တစ်ဖက်မှာ၆လုံးမျိုးကိုကင်လျက်ရှိပါတယ်။ဘောင်းမီတို့ဆွကြဲတို့ကဝတ်ထားတဲ့လူငယ်တစ်ယောက်ကလည်းအင်ရှင်အပေါက်ကိုထွက်တဲ့လမ်းမှာအသင်ဆောင်နေပါတယ်။စိန်ရဲ့ပဝါစီထားတဲ့အောက်ကနှကန်းလေးပေါ်မှာလောင်ပြုံးကလေးတစ်ခုပေါ်လာပါတယ်။ဒီနောက်စိန်က"အော်မိတ်ဆွေကြီးတို့လားကျွန်တော်တို့မျောလင့်ထားကြပုံမပေါ်ဘူးထင်တယ်။ကျွန်တော်ဧည့်ခံတဲ့အခါမှာအဖို့စားပြေစုံဖို့ပြီးမှဧည့်ခံကြတာများတယ်ဗျ။အခုခင်ဗျားတို့ကအဖို့စားကိုယုတ်ကာရနဲ့တော်တော်ကြည့်မကောင်းဘူး။ဒီအဖို့စားတိုင်းဆိုရင်တော့ခင်ဗျားတို့ဧည့်ခံတာကိုကျွန်တော်လက်မခံနိုင်ဘူး။ထို့သောပြောပါတယ်။ဒီနောက်စိန်ဟာရုတ်တရက်အထဲကိုပြန်ဝင်ပြီးတကားကိုပိတ်လိုက်ပါတယ်။ဘန်နာဆိုးနဲ့လူငယ်လေးကရုတ်တရက်ကြောင်ပြီးကြည့်နေပါတယ်။ခဏကြာမှပဲသတိပြန်ရလာပြီးတကားစီကိုပြေးလာခဲ့ကြပါတယ်။တကားကိုအတင်းတွန်းဖွင့်ပြီးတော့အနောက်ကလိုက်လာခဲ့ကြတဲ့အခါအမတ်ကြီးနော်ဝေကလည်းသူတို့နှစ်ယောက်အနောက်ကနေဖျောင်းနိုင်ကိုကင်ပြီးကပ်ပြီးလိုက်ပါလာပါတယ်။အခန်းထဲကိုရောက်တဲ့အခါတော့ဟာလာဟင်းလင်းဖြစ်နေတဲ့စာကြည့်ကန်းကိုပဲတွေ့ရပါတယ်။သူတို့သုံးယောက်ဟာကြီးကန်းတောင်းပေါက်မျက်လုံးနေနဲ့အခန်းပပက်လေကိုကြည့်နေကြပါတယ်။နောက်ဆုံးမှာတော့ဘန်နာဆိုးကသတိပြန်ရလာပြီးစတင်လှုပ်ရှားတယ်။ဘန်နာဆိုးကခြေပြားထောက်ပြီးတော့ရှေ့ကိုတိုးလာပြီးစာကြည့်ကန်းတောင်းမှချထားတဲ့ဆိုဖာကြီးတစ်လုံးရဲ့နောက်ွယ်ကိုငုံကြည့်ပါတယ်။လူငယ်ကလည်းဗန်နာဆိုးရဲ့နမူနာတိုင်းပရင်းပေါက်စီကိုပြေးပြီးတော့ခန်းစည်းကြီးကိုဘေးဆွဲကြည့်ပါတယ်။အပြင်ဘက်မှန်တကားကနေသူတို့ကိုကြည့်နေတဲ့အခြားသောအိမ်စီနှစ်ဦးရဲ့မျက်နှာကိုတွေ့လိုက်တော့အပြန်အလှန်အလက်နကြားနောက်ဆုတ်ကြပါတယ်။အမတ်ကြီးနော်ဝေကတော့မိတော့ရင်းရံလျက်ရှိတဲ့ဖျောင်းနိုင်ကိုမြောက်ကင်ပြီးတော့အခန်းထဲမှာရက်နေပါတယ်။စိတ်ဟာကြီးမားတဲ့စာအုပ်စင်ကြီးတစ်ခုရဲ့ထိတ်မှလဲလျောင်းနေရကနေကျက်တက်ကောင်လိုဖြက်လက်ပေါ့ပါစွာအောက်သို့ခုံဆင်းပြီးတော့နော်ဝေရဲ့နောက်ကိုရောက်သွားပါတော့တယ်။ဒီနောက်တော့နော်ဝေရဲ့ကောင်ကသပင်ကိုအသာဆွဲကင်ပြီးခေါင်းကိုနှိမ့်ချလိုက်တဲ့အခါအမတ်ကြီးနော်ဝေကအလံတကြားအော်ပါတော့တယ်။စိတ်ကနော်ဝေကိုခက်ပြင်းပြင်းနဲ့ရှေ့ကိုတွန်းချလိုက်တော့နော်ဝေလည်းမှောက်ရက်လဲကျသွားတယ်။ပြီးတဲ့နောက်မှာဖျောင်းနိုင်မီကလည်းဟုတ်ခနဲ့ငြိမ့်ပြီးတခန်းလုံးမှောင်အတိကျသွားပါတော့တယ်။အမှောင်ထဲမှာတော့ဂျိန်းကနေတကားပိတ်တံကိုကြားလိုက်ရပါတယ်။ဒါကတော့တကားကိုအောင်မြင်စွာနဲ့ဂျိန်းကနေမြည်အောင်စောင့်ပိတ်ပြီးတော့စိတ်ငြိမ်ထွက်သွားတဲ့အချိန်ပဲဖြစ်ပါတယ်။ကဲခုနေမျိုးတွေပြန်သွားရင်ကာပွဲယုံသွားပြီးတချီတမောင်းလောက်တော့အချိန်ရသေးတယ်။စိတ်ကအမောင်တွေကနေရုတ်တရက်ကြီးအမျိုးသမီးရဲ့အနာကိုကတ်ပြောပါတယ်။ဒီတော့မော်လီဆိုတဲ့အမျိုးသမီးလည်းအလံတကြားဖြစ်ပြီးတော့လန့်လိုက်တာရှင်ကျမအောင်များတမင်လန့်အောင်လုပ်နေသလား။စိတ်ကရဲနေပါတယ်။နော်ဝေးရဲ့အင်ဂျင်နာကဖြတ်လာကြတဲ့အခါမှာတော့အိမ်ထဲကနေပြောနေဆိုနေတဲ့အမိန်ပေးနေတဲ့ညီကိုကားမောင်းရင်နဲ့ကြားနေရပါတယ်။ထိုတန်ဒီဟာမြေခွေးတကောင်ကိုလိုက်နေတယ်အမဲလိုက်ခွေးများရဲ့အတန်ကဲ့သို့စိတ်အဖို့တော်သားရနာပြောဝဲကောင်းနေပါတယ်ဆက်ပူအောင်ဆိုပြီးရှင်မရှိတော့ကျမတပတ်ရှောက်မောင်းထားသေးတယ်ဟုတ်လား
လိမ်မာလိုက်တဲ့မင်းကလေးရဲ့မော်တော်ကားကသူ့ကားရှိမီးရောင်တွေကိုအတင်းတိုးဝင်ပြေးလျက်ရှိပါတယ်ဆင်က secret လေးကိုစမ်းထုတ်ပြီးတော့လက်တစ်ဖက်ပြင်ညှိပါတယ်ပြင်းနေလဲအဆင်ပြေတယ်မဟုတ်လားရှင်ကိုပြောပြပြီမဟုတ်လားဟုတ်ပါပြီထားပါတော့ဒါပေမဲ့အထက်ကအတန်နေပါတယ်ကဘာဖြစ်တာလဲအော်မီးကန်တိတ္တတကားကိုခွင့်လိုက်တော့အချက်ပေးကောင်းလောက်အောင်သွားမိတယ်ထင်တယ်မင်းကကိုယ့်ကိုကြိုတင်မှမပြောလိုက်ပဲကိုဒါပေမဲ့လည်းအဲ့ဒါတိတ်အရေးမကြီးပါဘူးကွာသူ့လူတွေကတော်တော်နဲ့ရောက်မလာကြပါဘူးသူတို့ကိုခန္ဓာဝဝဖမိုက်ကြီးတွေကိုမြင်လိုက်ရင်မင်းအံ့အားတော့တင့်သွားအောင်မယ်အမျိုးသမီးဟာသူ့လက်မောင်းကိုစိတ်လှုပ်ရှားစွာလှမ်းပြီးစုပ်ကိုင်ပါတယ်တကယ်ပါပဲရှင်ကျမတို့ယုံတော့မယုံနိုင်ဘူးအားလုံးအဆင်ပြေတယ်နော်ကြည့်ပါဦးလက်ဆက်သက်တော့ကျမလည်းနာမည်ကျော်တကိုးကြီးစိတ်နဲ့အတူစွန်းစားကန်ဖွင့်လာပြီပေါ့ရှင်ပင်မနေရင်ကျမကားမောင်းမေးရမလားအမျိုးသမီးကပျော့ပျော့ဆူဆူနဲ့ကားဟွန်းကိုလှမ်းနှိပ်လိုက်ပါတယ်ထိုဟွန်းတန်ဟာညှိအမှောင်ထဲမှာအောင်မြင်ခံရစွာပေါ်ထွက်လာပါတယ်စိန်ကတော့သူ့အတွေ့နဲ့သူပြုံးလိုက်ပါတယ်ဒီနေ့ညမှာသူတို့နှစ်ယောက်အောင်ပွဲခံလာပြီးတော့လိုချင်တဲ့ပစ္စည်းကိုရလာခဲ့ကြပြီးလမ်းကိုတော့ရှင်းအောင်လှုပ်ထားမှဖြစ်ပါမယ်အပေါ်ထဲမှာတယ်လီဖုန်းရှိနေတာမို့တယ်လီဖုန်းနဲ့ရဲကိုအကြောင်းကြားရင်လမ်းမှာရဲတို့ဘာလို့ရောက်လာပြီးတော့တားဆီးတာမျိုးဖြစ်နိုင်ပါတယ်နော်ဝိတ်ကလည်းတယ်လီဖုန်းဆက်မှာအသေးချာပဲဖြစ်ပါတယ်အကွေတစ်ခုကိုရောက်ခံနေမှာတော့ကားကိုအရှင်လျှော့လိုက်ပါတယ်လမ်းမကိုကန့်လန့်ဖြတ်ပြီးတားထားတဲ့မီးနီတစ်ခုကိုမြင်ရတော့စိတ်လေသွေးသွားနဲ့ဘရိတ်ကိုအသာဆွဲလိုက်ပါတယ်တို့လာတော့ဒီနေရာမှာမီးနီမရှိပါဘူးစိတ်ကဒီလိုပြောတော့အမျိုးသမီးရဲ့ကိုခန္ဓာဟာတောင့်တင်းသွားပါတယ်ဘာများလဲမသိဘူးအမျိုးသမီးကခတ်တူတူပြောပါတယ်စိတ်ကတော့ပခုံးကိုတွန့်လိုက်ပြီးကားကိုရက်လိုက်ပါတယ်ကားဆက်ကောင်းကမီးနီနဲ့သုံးခိုက်လောက်တာဝေးတာမို့ရှေ့မှာဘလုံးနှန်းကြီးတားထားတာကိုလည်းမြင်ရပါတယ်ဒီနောက်တော့စိတ်ရဲ့နှထင်ကိုအေးဆက်မှာကြောတဲ့အရာတစ်ခုကကားပရင်းပေါက်အပြင်ကနေလာထောက်တာကိုသိလိုက်ပါတယ်ဒါကြောင့်သူလှဲကြည့်တော့ကားပြီးမှကုတ်အင်းကြီးရှိကြီးနဲ့လူတယောက်ရက်လျက်ရှိပြီးသူ့လက်ထဲကတနက်နဲ့စိတ်ကိုထောက်ထားခြင်းဖြစ်ပါတယ်။ဖြည်းဖြည်းပေါ်ကုလူထိုသူကပြောပါတယ်။တခါသူ့ဘေးကအမျိုးသမီးစီကနေလှုပ်ရှားတန်ကြတာမို့စိတ်ကလည်းလှဲကြည့်ပါတယ်။အမျိုးသမီးကကားပေါ်ကဆင်းသွားပြီးတော့တကားကိုပိတ်လိုက်ပြီးမဲ့ရွက်ကနဲ့ကုတ်အင်းကြီးဝတ်ထားတဲ့လူဘေးမှပြေးပြီးသွားရက်ပါတယ်။ကျမဒီတည်းမဲ့ဆင်းနေရခဲ့ရမယ်နော်ဧည့်သည်ကြီး။အော်ကောင်းပြီလေ။စိတ်ကထူးထူးလေးတန်အေးအေးလေးနဲ့ပြောပါတယ်။ဒီမှာရက်နေတဲ့သူကတနက်ပြောင်းသွားနဲ့စိတ်ရဲ့နှထင်ကိုခပ်ပြင်းပြင်းထိုးရင်းဘယ်မှလဲပုံစံစာရွက်တွေ။စိတ်ကသူ့အင်ကြီးအိတ်ထဲမှာစာရွက်များကိုထုတ်ပေးပါတယ်။သူစာရွက်တွေကိုအမျိုးသမီးကလှမ်းယူပြီးတော့ကားအတွင်းကမီးကိုဖွင့်ပြီးစာရွက်စာတမ်းများကိုစစ်ဆေးပါတယ်။သူမရဲ့ခေါင်းကရွှေရောင်စပင်ကလေးတွေဟာနဖူးပေါ်သို့ဝဲချလျက်ရှိပါတယ်။ဒီနောက်တော့အမျိုးသမီးကစိတ်ကိုပြောပါတယ်။အမတ်ကြီးနော်ဝိတ်မှာအောက်စ်ဖို့တက်ကသူဗာမုခလုပ်နေတဲ့အကိုရဲ့လို့မရှိဘူးရှင့်။ကျမကလည်းသူတို့နဲ့ဘာမှဆွေမျိုးမတော်ဘူးဒီနှစ်ချက်ကလွင်ရင်တော့ဂျန်တဲ့အချက်တွေအားလုံးကျမပြောခဲ့တာအမှန်ပဲနော်ဝိတ်ကဒီဆက်ပုံစံတွေကိုရူမေးနီးယားအင်ဂျင်နီယာကလေးတစ်ယောက်စီကနေမတရားတဲ့နည်းနဲ့ယူခဲ့တာပဲကျမပြောတဲ့အတိုင်းခုဒီဆက်ပုံစံတွေကိုပြင်သစ်မော်တော်ကားကုမ္ပဏီတစ်ခုကိုရောင်းတော့မလို့ရှင့်အော်ဒီတော့မင်းရဒါတွေကိုဘာလို့မလို့လဲကွာစိတ်ငါပြန်ပြီးပါတယ်ဒီတော့မော်လီဆိုတဲ့မင်းကလေးကစတူကတ်မြို့ကမော်တော်ကားကုမ္ပဏီတစ်ခုကလည်းဒီပုံစံတွေကိုတိတ်လိုချင်နေတယ်လေခုကျမတို့စီကိုနှုတ်နဲ့အမစာပို့ထားတယ်အမျိုးသမီးကမီးနီပြထားတဲ့ဝါဒန်းကိုဖယ်လိုက်ပြီးတဲ့နောက်ဒီပုံစံကိုကျမတို့ယူဖို့စ조사နေတာတစ်ပတ်လောက်ရှိပြီရှင်ဒီနေ့ညမှာကျမတို့ကိုယ်တိုင်ဝင်ယူဖို့ပဲဒါပေမဲ့ရှင်းတဲ့ပုံကိုသတင်းစာထဲမှာတွေ့လိုက်ပြီးတော့ဒီနေ့ညပျော်ပွဲစာရုံမှာရှင်နဲ့တွေ့လိုက်ရတာကျမတို့အစီအစဉ်ကိုပြောင်းလိုက်တယ်ဒီအလုပ်မျိုးကိုရှင်းထက်ကျွမ်းကျင်တဲ့လူမှမရှိပဲမဟုတ်ဘူးလားဒီတော့ရှင်းကိုပဲခိုင်းရတော့တာပေါ့ထို့သို့ပြောတော့စိတ်ငါပေးသတင်းစာထဲမှာကိုပုံတွေ့လိုက်တာလေ Continental Daily Mail သတင်းစာထဲမှာပါ ဩ လန်ဒန်ကသတင်းစာပေါ့အမျိုးသမီးကခန့်ညှင်းညှင်းလေးရေပြီးတော့ပြန်ပြောပါတယ်ဟုတ်တယ်ဒါပေမဲ့ဝမ်းနေပါတယ်ဧသည်ကြီးရဲ့ရှင့်ကတော့ကျွန်မကြိုက်သွားပြီဩကိုလည်းဝမ်းနေပါတယ်ကလေးမရေကိုလည်းမင်းကိုကြိုက်တယ်အမျိုးသမီးဟာအတန်ကြာမှမလုံမရှဲရက်နေပါတယ်ဒီနောက်တော့ငုတ်ပြီးတော့စိတ်ညစ်နှခမ်းကိုရှုပ်ခနဲနမ်းလိုက်ပါတယ်ဒီအချိန်မှာကိုအင်ကြီးရှိတဲ့လူရဲ့တနက်ပြောင်းဝါကလည်းစိတ်ညစ်နှထင်ကိုအသားနဲ့နှစ်အောင်ထိုးဝင်လာပါတယ်။ကဲမောင်းတော့ကိုလူရက်မယ်တော့မကြမ်းနဲ့နော်။ဆက်ပြီးမောင်း။ဒါပြင်ဒီကားကိုခင်ဗျားတို့ပြန်ပြီးယူသားတော့ဘူးလား။ဒါမင်းကားမဟုတ်လားမော်လီရဲ့။စိတ်ငါပြန်ပြီးပါတယ်။ဒီတော့ကိုအင်ကြီးရှိဝတ်ထားတဲ့လူကခက်လန့်လောင်ရေးပါတယ်။မော်လီကလည်းပြန်ပြောပါတယ်။ကျမတို့မှာတခြားကားပါတယ်လေ။ရှင်ဘော်တက်နေတုန်းတခြားကားတစ်စီးကိုကျမသွားယူလာခဲ့တယ်။ကဲမောင်းပြီတော့စိတ်ငါဂီယာကိုပြောင်းလိုက်ပြီးကလပ်ကိုနင်းလိုက်ပါတယ်။ကဲဧည့်သည်ကြီးသွားတော့နော်။
အမျိုးသမီးကနှုတ်ဆက်ပါတယ်ဆင်ညာလည်းလက်တစ်ဖက်ကိုမြှောက်ပြပြီးတော့လှည့်ကြည့်ခြင်းမပြုတော့ဘဲတရကြမ်းမောင်းထွက်ခဲ့ပါတယ်ဒီမိန်းကလေးဟာဘာသူလဲဘလို့မိန်းကလေးလဲဒါဟာသူ့အတွက်တော့အကြောင်းမဟုတ်ဘဲနော်ဝေးရဲ့ဒူမအရင်ဂျူလီဆိုတဲ့သူမော်တော်ကားမောက်သေးဆုံးကြောင်းကိုလန်ဒန်ကနေပြီးစိတ်ယူလာတဲ့သတင်းစာထဲမှာတပ်ပုံနဲ့တကွစိတ်ငါတွေ့ပြီးသားဖြစ်ပါတယ်ဒါကြောင့်မို့နော်ဝေးရဲ့ဒူမဟန်ဆောင်နေဆိုတာကိုဆက်စပ်သိခြင်းတွေကစိတ်ငါသိပြီးသားဖြစ်ပါတယ်ဒီအတွက်ကြောင့်လည်းအမတ်ကြီးနော်ဝေးရဲ့စာကြည့်ဆောင်ထဲမှာတော့ငါဆက်ပုံချမ်းများနဲ့အညွှန်းတွေကိုအတုလုပ်ပြီးယခုပေးလိုက်တဲ့စာအိတ်ထဲမှာလဲထည့်ပေးလိုက်ပြီးဖြစ်ပါတယ်စိတ်ထံကနေယူသွားတဲ့ထူးပုံစံအညွှန်းတွေဟာအတုဖြစ်နေကြောင်းကိုသိရင်တော့ယခုနာကဇုံတွေဘလောက်ထိတောင်ဒေါပွားလိုက်ကြမှာကိုမတွေးနိုင်ပေဒီလိုနဲ့စိတ်ညာမော်တော်ကားကိုအချိန်ပြင်းစွာမောင်းနေပါတယ်သူ့ကိုတပတ်ရိုက်ခဲ့တဲ့သူတွေကိုသူကယခုပြန်ပြီးနှက်ပစ်နိုင်ခဲ့ပြီဖြစ်ပါတယ်သူတို့တွေကိုတနာနေရမပြီးဒီလိုကစားဝိုင်းမှာတစ်ဖက်သားအားတနာညတာမှုတွေပါပြီးပြနေလို့မဖြစ်လဲတူစားစရမ်းမဟုတ်ပါလားဒါအပြင်သူတို့ထဲအရင်စတုဂတ်ကိုဥအောင်ရောက်ဖို့ကလည်းစိတ်အတွက်အရေးကြီးပါတယ်စိတ်ရဲ့ကုတ်အင်းကြီးအိတ်ထဲမှာလျှို့ဝှက်စွာကျန်နေတဲ့ပုံစံနဲ့အညွှန်းတွေအစ်စ်တွေအားလုံးကိုစိတ်ကစတုဂတ်ကားကုမ္ပဏီကိုရောင်းစားဖို့အတွက်အချိန်ပြင်းစွာနေပဲစတုဂတ်ကိုဥတီပြီးကားမောင်းသွားပါတော့တယ်ဟုတ်ကဲ့ပါခင်ဗျစာရေးဆရာကြီးများတန်တင်ဘာသာပြန်ရေးသားခဲ့တယ်လဲသူစားတန်ဆိုတဲ့စုံတော့ဝတ္ထုအစဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျပရိသတ်များလည်းဒီဇလန်းလေးကိုကြိုက်နှစ်သက်ကြဖို့မျှော်လင့်မိပါတယ်ဒီစိတ်ဆိုတဲ့ဇာတ်ကောင်ဟာသူတော်စိန်လို့ဘာသာပြန်လို့ရပြီးတော့ဂျိမ်းစ်ဘွန်မင်းသားကြီးရောဂျာမိုးကိုတာမန်ဘဝလေးကနေပြီးတော့နာမည်ကျော်မင်းသားဖြစ်အောင်ပြောင်းလဲပေးခဲ့တဲ့ဇာတ်ရုပ်တစ်ခုလည်းဖြစ်ပါတယ်ခင်ဗျစာရေးဆရာကြီးရွှေဦးတောင်ကလည်းသူတော်စိန်ဆိုတဲ့အမည်နဲ့ရေးသားခဲ့ပါသေးတယ်။အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။